မြန်မာနိုင်ငံနဲ့ပတ်သက်လို့အမေရိကန်ကုမ္ပဏီတွေအပေါ်ကန့်သက်ချက်အလုံးကိုအမေရိကန်အစိုးရအနေနဲ့ဖယ်ရှားပေးခဲ့ပြီးမြန်မာပေါ်ကျန်နေတဲ့အရေးယူမှု20ရာခိုင်နှုန်းဟာတဦးချင်းပြစ်မှတ်ထားအရေးယူမှုတွေသာဖြစ်တယ်လို့စီးပွားရေးနဲ့ဒီစီးပွားရေးလုပ်ငန်းများဆိုင်ရာအမေရိကန်လက်ထောက်နိုင်ငံသားရေးဝန်ကြီး Charles Rifkin က View နဲ့တရားတွေ့ဆုံမေးမြန်းချိန်မှာပြောဆိုပါရယ်ကိုသားညူကမေးမြန်းထားတာကိုရှုစားပါရှင်Firstly, I would like to ရှင်းစုံတော့ဒီအခုလာတဲ့ခီးစဉ်အကြောင်းကိုသိချင်ပါတယ်။နေပြည်တော်မှာမြန်မာအစိုးရဝင်ကြီးအချို့နဲ့တွေ့ဆုံခဲ့တယ်လို့သိရပါတယ်။နေပြည်တော်ခီးစဉ်အခြေအနေဘယ်လိုရှိပါလဲခင်ဗျာ။ Well, listen, first of all, let me say thank you. It's great to be having a chance for me to speak. VOA American အတန်းနဲ့အခုလိုပြောခွင့်ရတာကိုကျေးဇူးတင်တယ်ဆိုတာအရင်ဆုံးပြောပြစီ။ကျွန်တော်မြန်မာနိုင်ငံကိုလာရောက်တာခုဆိုရင်ဒါဒုတိယအကြိမ်ပါ။လွန်ခဲ့တဲ့နှစ်နှစ်တုန်းကတစ်ခေါက်ရောက်ပါသေးတယ်။ရန်ကုန်မှာရောနေပြည်တော်မှာပါအတော်လေးရလက်ကောင်းတွေရှိတဲ့တွေ့ဆုံဆွေးနွေးမှုတွေလုပ်ခွင့်ရခဲ့ပါတယ်။ကျွန်တော်နဲ့အတူစီးပွားရေးကိုယ်စားလှယ်တွေကပါဝင်လာကြပြီးတော့အဲ့ဒီအထက်မှာတချို့ကတော့အမေရိကန်ပြည်ထောင်စုကအကြီးမားဆုံးကုမ္ပဏီတွေကဖြစ်ပါတယ်။ဒီတို့ကမြန်မာအစိုးရခေါင်းဆောင်တွေနဲ့တွေ့ဆုံပြီးတော့ရင်းနှီးမြှုပ်နှံမှုအခွင့်အလမ်းတွေကိုဆွေးနွေးခဲ့ကြပါတယ်။ Yep. And then the main next question about the US investment, you know the Now မေးခွန်းတစ်ခုကတော့အမေရိကန်ရင်းနှီးမြှုပ်နှံမှုအကြောင်းပါ။ဝန်ကြီးသိတဲ့အတိုင်းမှာမြန်မာအင်းကြီးချင်းနိုင်ငံတွေဖြစ်ကြတဲ့တရုတ်၊စင်ကာပူ၊ဂျပန်နိုင်ငံတွေဟာမြန်မာနိုင်ငံတည်းရင်းနှီးမြှုပ်နှံမှုအကြီးဆုံးနိုင်ငံတွေဖြစ်ပါတယ်။အမေရိကန်ပြည်တော်စုအနေနဲ့မြန်မာနိုင်ငံထဲမှာယင်းနှိမ့်နှံမှုတွေဝင်ဖို့အခုချိန်မှာရန်ကုန်နောက်ကျနေပြီလို့ထင်မိပါလား I know I think the opposite is true I think that it's just beginning right now တပတ်ကကြည့်ရင်တော့နောက်ကျနေတာမှန်ပါလေခုမှစပြီးတော့လောက်ကျမှာပါအခုချိန်မှာတော့နိုင်ရှင်ချက်အရဆိုရင်တော့အမေရိကန်ပြည်တော်စုရဲ့တိုက်ရိုက်ယင်းနှိမ့်နှံမှုကရာခိုင်နှုန်းအဖြစ်နှဲပါသေးတယ်ဒါပေမဲ့ပြီးခဲ့တဲ့ရက်ပိုင်းအတွင်းအခြေအနေတွေကိုကြည့်ရင်ဒါပြောင်းလဲသွားမယ်ဆိုတာကျွန်တော်တို့ယုံပါတယ်ပြီးခဲ့တဲ့ရက်ပိုင်းအတွင်းမှာပဲကုန်သွယ်မှုနဲ့ပတ်သက်လို့ယင်းနှိမ့်နှံမှုတွေနဲ့ပတ်သက်လို့တည်ယူပို့ဆောင်ရေးနဲ့ပတ်သက်လို့နောက်ပြီးတော့အပြန်အလှန်ထိစပ်ဆက်သွယ်မှုတွေနဲ့ပတ်သက်လို့အစည်းအဝေးတွေကျွန်တော်တို့လုပ်ခဲ့ကြပါတယ်။ကျွန်တော်နဲ့အတူပါလာတဲ့စီးပွားရေးလုပ်ငန်းရှင်တွေအတွက်အခွင့်အလမ်းကောင်းတွေအရင်နဲ့မတူအောင်မြင်ရပါတယ်။ပထဝီနေထိုင်ရာတစ်ခုတည်းကိုကြည့်ရင်ပဲမြန်မာနဲ့ကပ်နေတဲ့အိန္ဒိချင်းတရုတ်နိုင်ငံနဲ့အိန္ဒိယနိုင်ငံစုစုပေါင်းလူဦးရေ1ဘီလီယံကျော်လောက်ရှိနေပါတယ်။မြန်မာလူဦးရေအများစုဟာလူငယ်တွေဖြစ်ကြပါတယ်။ယဉ်ကျေးမှုနဲ့သဘာဝအရင်းမြစ်တွေပေါ်ကျွယ်ဝတယ်။ဒါကြောင့်ဒါရီဟာအမေရိကန်ယင်းနှိမ့်နှံသူတွေအတွက်တကယ်ကိုဆွဲဆောင်မှုဖြစ်စေပါတယ်။ The President Obama suspend and lift several sanctions and ဒါပေမဲ့လည်းသမ္မတ Obama အမိန့်နဲ့ယင်းတို့ကတန်ခတ်ပိတ်ဆို့မှုအတော်များများကိုရုပ်သိမ်းတာတွေဆိုင်းငံ့တာတွေလုပ်ခဲ့ပါတယ်။ American ကုမ္ပဏီတွေဘက်ကလည်းယင်းနှိမ့်နှံမှုကိုလိုလလာရှိတယ်ဆိုတာအမြဲပြပါတယ်။အခြားနိုင်ငံတွေနှိုင်းရှင်တော့ဒီ American ယင်းနှိမ့်နှံမှုတွေကအခုချိန်ကြီးကိုအတော့ကိုနင်းနေတော့မှာ So the reason why is because America has had this sanctions regime for some time and the easing of the sanctions ဒါပါကြောင့်လဲဆိုတော့အချိန်ကာလတစ်ခုထိအမေရိကန်ပြည်ထောင်စုအနေနဲ့ကမြန်မာပေါ်အရေးယူတန်ခတ်မှုတွေလုပ်ခဲ့တာကြောင့်ပါမကြသေးခင်နှစ်တွေအတွင်းသမ္မတဥပမာလက်ထက်ကြတော့မှဒီအရေးယူမှုတွေကိုဖြေလျှော့ပေးခဲ့တာပါအမေရိကန်နိုင်ငံသားဤဌာနမှာဆိုရင်ကျွန်တော်တာဝန်ကစီးပွားရေးနဲ့စီးပွားရေးလုပ်ငန်းများဆိုင်ရာကိစ္စရပ်တွေကိုတာဝန်ယူရပါတယ်ကုန်သွယ်ရေးစီးပွားရေးတည်ယူပို့ဆောင်ရေးဆက်သွယ်ရေးလုပ်ငန်းတွေကိုကြီးကြပ်တာဝန်ယူရတာပါဒါပြင်အရေးယူတန်ခတ်မှုဆိုင်ရာမူဝါဒတွေကိုလည်းကျွန်တော်အနေနဲ့တာဝန်ယူကြီးကြပ်ဆောင်ရွက်ရပါတယ်။ဒါကြောင့်ကျွန်တော်ပြောနေတာကတော့အရေးယူတန်ခတ်မှုတွေရှိတုန်းကစီးပွားရေးအပေါ်မှာတစုံတရာထိခိုက်တက်ရောက်မှုတွေရှိပါတယ်။ဖြေလျှော့လိုက်တဲ့ဆိုပေမဲ့စီးပွားရေးလုပ်ငန်းတွေပြန်ဝင်ဖို့အချိန်တော့ယူရပါတယ်။ဒါပေမဲ့သမ္မတဥပမာအနေနဲ့ပြီးခဲ့တဲ့မေလအတွင်းတုန်းကအမေရိကန်စီးပွားရေးလုပ်ငန်းတွေအပေါ်မှာအကန့်အသတ်အားလုံးကိုဖြေလျှော့ပေးလိုက်ပါပြီ။တန်ခတ်အရေးယူမှုတွေရဲ့20ရာခိုင်နှုန်းလောက်ပဲကျန်သေးပြီးတော့ဒါတွေကလည်းတဦးချင်းပြတ်မှတ်ထားတဲ့အရေးယူမှုတွေဖြစ်ပါတယ်။ကျွန်တော်ကနိုင်ငံသားရေးဝန်ကြီးဌာနဘက်ကစီးပွားရေးဆိုင်ရာအကြီးဆုံးတာဝန်ရှိသူတဦးပါ။ဒါအပြင်အမေရိကန်အကြီးဆုံးတာဝန်ရှိသူတွေတော်များများလည်းလာရောက်နေတာရှိပါတယ်။ဒီအပိုင်းနဲ့ဆိုရင်အမေရိကန်ဒုတိယအမျိုးသားလုံခြုံရေးအကြံပေးဘန်ရော့စ်လာရောက်တာရှိပါတယ်။အမေရိကန်နိုင်ငံသားရေးဌာနအထူးတိုင်ပင်ခံပုဂ္ဂိုလ်ခရစ်စတီကန်နီလာရောက်တာလည်းရှိပါတယ်။ဒါဟာအစပိုင်းပဲရှိပါသေးတယ်။နောက်ပိုင်းမှာပို့ပြီးတော့တိုက်ရိုက်ထိတွေ့မှုတွေတွေ့ရမှာပါ။ဒီလိုဖြစ်ထွန်းမှုတွေဟာစီးပွားရေးကိစ္စအဓိကပါပဲ။